ောင်းနဲ့ပြည့်စုံတဲ့ညနေခင်းလေးဖြစ်ပါစေရှင်ပင်ကလာပါအာဇာနီလိုရမလားပင်ကလာပါအစဒီတို့ကနော်စတော်လို့ရမယ်ဟေးမရှိပါလို့မလားဟုတ်ကဲ့ဒီပစ်ချုံရင်ကိုမင်္ဂလာပါရှင်ဒီနေ့စီးတယ်เนาะပန်းမမရန်စီးစီးမစီးစီးမစီးเนาะမင်းသားဘူးထိမှဘူးစီးရင်เนาะဒါမကောင်းမျိုးအနောက်ပိုင်းပန်းမထားပွဲပါရှင်ပန်းမထားပွဲတရားလိုက်စီးလေးပါเนาะပန်းမထားပွဲတရားလိုက်စီးပါStay the one I need. Mingla ba kuto TV chawingi. Mingla ba no, mingla jadi paune pi songe nyan ni kin li phit pa si shin. La la tan tan li da bla la. Taw no ra chu se ao ya la. Ya. Se ao se ao.ကိုစတဲ့ကိုမင်္ဂလာပါရှင့်။နှစ်သိန်းခွဲဝင်မယ်လေတချို့။နှစ်သိန်းခွဲ။သုံးသိန်းဝင်မယ်သုံးသိန်း။သုံးသိန်း။ရောင်းမေးလေသုံးသိန်း။တင်းနင်းငါပဲရှိရလေ။ညိတယ်လေတချို့။သုံးသိန်းတော့ကြိုက်တယ်။မင်္ဂလာပါနော်။လုံးကြောက်ချင်းတိုင်းမင်္ဂလာပါရှင့်။အဲ့လောက်ပဲကြိုက်လို့နော်။ Stay the way I need.ကျင်းရပါစေတရားနေဦးထုတ်အလားလေးတရားဝင်ပြီမယ်လာလာတက်တက်လေးအလားတက်တက်လေးပြီဒီတီဒီအချိုလေးကိုတနေ့ကပြပြီမလားဒါလေးပလာရောင်းမအောင်ဈေးဖောက်ပေးမယ်တောင်းပိုင်းမချက်တောင်းပိုင်းမချက်ဟုတ်မင်္ဂလာပါရှင့်နှစ်တောင်းနှစ်တောင်းခွဲတမီပေးထားကြိုက်တော့ Hi mama is kindly hi my ship တောင်ကြောက်ချင်ရမင်္ဂလာပါနော်ကိုနိုင်ချောကိုမင်္ဂလာပါခိုင်စာလီမင်္ဂလာပါရှင့်ကိုဇော်ဝင်းနိုင်ကိုမင်္ဂလာပါနော်ဆူလီမင်္ဂလာပါရှင့်မင်္ဂလာချက်တိပောင်းနဲ့ပြည့်စုံနဲ့ညနေခင်းလေးဖြစ်ပါစေနော်တောင်ကြောက်ချင်ရမင်္ဂလာပါရှင့်ဟုတ်လားမသိဘူးကျွန်တော်ရှောက်ရှောက်ဆိုနေရှောက်ရှောက်ဆိုနေတယ်မအီတန်မင်္ဂလာပါဦးဇင်ဘူးကမင်္ဂလာပါရှင့်ညီမလေးလားမင်္ဂလာပါဟုတ်မင်္ဂလာပါနော်ဆူလီစတဲ့အောင်လုံးမင်္ဂလာပါရှင့်မင်္ဂလာချက်တိပောင်းနဲ့ပြည့်စုံနဲ့ညနေခင်းလေးဖြစ်ပါစေရတနာလာလာတတန်လေးတွေပိုင်ဆိုင်နိုင်ပါစေနော်အချစ်လေးဆိုင်ကပေါက်ပြီးမှပေးများနေအောင်မွေးစလီဘလောက်လဲဒီဒီတင်ရပါကြိုက်ချေတလီပလောက်လဲချေဟိုင်းမတ်စကိုင်းလီဆဗလာတင်တင်မာဆိုင်မာတောင်းအော်ချေကိုရနာလေးဝယ်မြကုမမောင်ကုမင်္ဂလာပါနော်မင်္ဂလာပါဒီစုံနှစ်ပွဲဘလောက်လဲဒီဒီတအားကြီးလို့မချက်တော်မချိုက်ဘူးချလိဒီဒီပြပြဦးဒီတက်ကလနဲ့20နှစ်ကဘလောက်လဲဟိုင်းမကိုရင်ဟိုင်းမရှင်တနည်းနည်းလေးဘလောက်လဲ20အောင်တော့ခဏပေါ့ကုချိုလေးကိုမင်္ဂလာပါဒါဘလောက်တော့ခဏဒီဒီခဏတော့မခဏတော့ညီးတယ်ဒီဒီခဏတော့နာသိမ့်မကြိုက်ပါဘူးကြုံမယ်နော်လလလေးပြပေးပါလလလေးတွေပြပေးပါရှင့်လလလေးရောင်းမိမယ်လေမဆောမိဇော်ရီမင်္ဂလာပါနော်မမေးရသေးဘူးတောင်ညီမလေးကြောက်လေးရမေးပေးမယ်နော်ကြောက်လေးမေးပေးမယ်84ပါညီမလေးဒါလေးဘလောက်လဲသိအောင်ရလားအစင်းနေနေလေ900ရောင်းလိုက်ခဏစောင်းခဏတောင်းမေးပေးမှာကလေး84ပွဲမရှိရဒါလေးချင်ယူ7နော်
Konata, she said, leave what you say, but my son may saw you, maybe made it. Tali Konata, maybe made a my zini, so we made lare, no? Of course, it was so mingle of told you to the Mingalavana. Because I said, they found a piece on a nigger if she was a shame. My son may saw Ali Konata, maybe made it. She said, leave why not a little lolly. Dali blau le. Dali tete. Kuna yu jo mali na uchare ho. Dali tete ya la api chenu. Lau mi male. Ta ai kwa ni jo me no. Ta ai kwa ni esu jo me shi. Sky li le mali na uchare no. Dali chai te. Lau le di di dali. Mati ni za ii ii. Tete ya ta akwa me. Ta akwa enjo lai me no. Ta akwa enjo. Tete ya mla tete. Hello, I check it. The thing behind every jolly up. They am lashing. Nothing I'm a jolly shit. The thing I'm lashing. The thing I leave you well. Yamala. Nothing so much. I enjoy my nora. The thing I make I look. Are you cool, Lucy? Yes, I'm Kali, my child. Suli, me yau de no, me yau su chome no. Hello, hello, mingala pa. Hello. Tali bala le shi. Malu ne shi ma. Ha? Jule. Na ye no. Na. Tali pa ma. Tak hai ne jo sa ma. Ma au lai lu ne. Tak kala ne shi san ne shi no ri ri da bala bio a. ไม่ได้ทําตรงนี้เลยนะมาอยู่เลยโหมาติดหาวเนาะติดหาวเลยอ่ะมาตะชาโพสต์เต็มมาเมเนาะโหมาติดหาวติดตะบนติดพูดออกมาอ่านี่โหตัวไม่สวยอ่ะชิมมาแล้วก็ติดหาวเดียวมาติดใกล้ติดคอยไปชิอ่ะตรงกลางตรงใกล้ไม่ชิติดใกล้ติดคอยไปชิตะลิบลาเลย ตั้งแต่ทําแค่นี้นะเตยเอามาล่ะใส่ๆจ่องๆนี่ใส่จ่องนี้ฮะแล้วล่ะท่านสิงห์มีท่านดิพี่อาเองงาเตยเอาไปใช้เอาตาตาอ้ากว่าเลยเนาะ 58 จ่อไปชี้เดเจซูบ่าเสียชุบละเสียชุบละยามละเอาจุ่มเสียดอกไม้นี่เปียยามบุยามบุอ่ะยามบุเราไม่ถูกดอกอ่ะคันได้ไม่เอาไม่เอาจิสนิดตะกะละเนสนิดดาลิตะไตงกวยยาละตะไตงกวยดาลิละหาเลยอ่ะดาลิก็ติเปียตะกะละกูงาได้น้องล่ะอะมาต้องไตงเอาไปใช้จ้ะไม่เป็นตะไตงไม่เป็นเลยดีล่ะเนี่ย บิบิเมเนาะมาซอมิซอยบิบิเมเนี่ยเปลี่ยนชะไปเลยจ้ะบิบิเมเนาะมาตะเต็งอ่ะอ๋อจ่อมาล่ะมะมะตะเต็งใจตาล่ะจ่อมาล่ะมะมะอีจนเอาเอาไปใจรู้เลยจ่อเองเลยยะมาตะเต็งเอาที่เลยเวฉินเลยเวรู้ยะปาเต็งดาลิตะเต็งก็ไม่เอาบ่อะตะเก๋งมาดิล่ะเถอะมาเต็งเอาสู่ไม่ไกลเนาะชะไล่ไปมาดิมาเนาะจ่อเลยจ่ะขณะนี้ขณะจนเราละๆเลยตุ้ยตะลูเว้ย ชอบเลยตะลิบลาเลยตะเนี่ยบิบิยาเลยตะเนี่ยมีทาระมันจะทําตะเต็งก็สมใจเนาะมาอะไรก็ต้องงาเต็งไม่อยากอูเลยတော့งาเต็งไม่อยากซีไม่ไกลมาติดๆเนี่ยไปชิโลเลยกูจะน่ะป่ะงาเต็งไม่อยากซีไม่ไกลเนาะตะเต็งอาตองเอาล่ะท่า เล่าล่ะท่านกินมาได้พี่ท่านเปล่าไปท่านตะเต็งกว่าซีมากตะเต็งกว่าไปท่าเลยชีก็นีลาตีเลยปะไปเหมือนเนาะติดคอยไปท่ามากอยู่ชินน่ะเลยคนน่ะตองชิตองที่ใจเด็ดๆตะเต็งเอาซะเจซุบาชินชีก็นีลาตีเลยปะไปเหมือนเนาะถ้าสลิ้นเซ้งล่ะสลิ้นเซ้งไม่ใจนีลาผิวสวยใจตะลีละกูมามากูตะกะละเน 56 ปาชิตะกะละเน 56 ปาเนาะตะลีบลาเลย
Tengo una serie, tengo una macao, ¿no? Gente, ya no me chai mucho menos. Sí, está atado, me cae lugar de ti. ¿Está lío? No, pero yo me lié más bien si le puedo pillar, pero yo me lié, tiene por ti, ¿no? Se escuchó menos. Tiene que ser nada, ya la la ley, chime. Dice un bicile, si yo pablo. Maybe. Ti pisi le ko mama mlo ada bla le. Ta te ya la didi, tong tong. Ti la ko le. Bi mana mami. Mala kala me de lo pi. Ta le tong tong, chan yu tori ko mama ko ra le tong tong ma shin pisi le no kun ti. Kun na se ta pa, ma tang we lu mya didi chu le le ko yi ne. Ha ta le tong tong mi bi me le no ko na na u shi de nyam. Mama mi bi me no ta. Yo le no ra ke mi bi me no. Ta ma cha yu didi. Ti ma cha. U ra ta de. Ti ani ni le bra le. Na tu ke ta ma. Si ma ka mi shi de tong se. Ti ani chin a chi bi le bra la. Ha, bla la ta la. Ta le bla le di di. Ta ma sa ta ma. Ta 150 re da le le. Cho me no. Na ta mi ma na ta. Tong tong yang mana tadi? Mata. Tapi ini, masa mesu ye, na tahu ah mami ure, mami le ya, no, mami le, coba, mami le, cume, cume. Tong tong, ngadang bilai bi, no, tong tong ni ya, anurai, ngadang bilai bi maya ure, maya busu le cume, no, di mana pun yang belau le? Tapi tong se, si makai tadi coba lagi, no, ngadang ya lah. Tetapi yang yang buat le, tetapi jangan macam itu. Banyak orang macam ini macam bola. Tisu seni malah di nampun belau betah le, bila. Belau betah le. Elu pun ni ama sila ni demi lah tu mian. Dia buat sahaja di sot, ah wajin lah, buat ni macam apa miro. Kali tu tahu kau, naya mana no? Naya mana kali tu tahu kau no? Mimpi ni lo, bisi lili no. Ya ibu kita no ni mana miri aje mesti masuk. Okay aku, mimpi kita mana? Mimpi kita no? Ya ibu bini mana? Nurane masuk miso melina ucara sih. Ni suka nak nak biar kali yang mana lah tadi. Tak yang malah nak buat apa tu? Nyalah. Jadi bila tak yang malah? Nyalah. Weh, tu tengok. Nada ni dah. Tengok, tengok. Macam cumpa ni. Nada, tengok. Tali aku nasi lipai mesir dah. Tadi bila dia melayu, ni dia bila ho. Dia bila gue lala lilo, dia bila no tali. Nada. Mana ni pun ye, tadi bila dia melayu.
တသိမ့်ပြီးတယ်မရအောင်နော်ခုနစက်လေးပိုင်းမရှိအတန်းတော့တန်းနေရှင်တန်းတန်းလေးဒီပစ္စည်းလေးနော်ရတယ်စနစ်ရောစနစ်တသိမ့်နေတော့နေပြီမယ်တလေးတသိမ့်နေတော့မေးပြီမယ်နော်နှစ်သိမ့်ခွဲရတာချစ်တော့မူမယ်เออจองลีนี่ละลาลีปะไปเลยกว่าเดี๋ยวจะเอาอันนี้อันนี้เอาขึ้นมาแล้วถ้าจะบายแล้วเราไปอ่ะสนับสนุนเจ้ามาได้ชิมกันชินะอะมาโหเนี่ยเจ้ามาแล้วมันน่ะกำลังมาขึ้นเลยไต่หน้าตาเนี่ยมีไล่เลยเอ๊ะๆอันนี้เลยอ่ะมะมานี่ไปปะไปมั้ยเนาะไต่หน้าตามีไปมั้ยเนาะတော့တော့ဒါပဲနဲ့ကလတ်ရှာညမလေး6ကလတ်နဲ့ 0.90 6ကလတ်ဆို2သိန်းစီကြပေါ့ချိုက်ရောမချိုက်လား2သိန်းစီမချိုက်ဘူး3သိန်းဝင်မယ်3သိန်း6သိန်းဟာမနီမေးပေးလေထွေးတယ်လေညမလေးဟာတကယ်12သိန်းပေးထားလို့2သိန်းစီရောမချိုက်ဘူးနည်းနည်းထွေးလို့မမအနီလေး12သိန်းလာထားတယ်တဲ့ချိုးတယ်နည်းနည်းလေးလေးမတန်လို့လေနော်တန်တန်လေးဆိုတော့ live ဝယ်ပေးတယ်ပင်စဖိုင်ယာလောက်ပဲထွက်မယ်ရှင့်เป็นซาฟายาแล้วไปถั่วไปมั้ยเนาะดาลีนี่อ่ะคุยอาจารย์อ่ะนี่ดิตีริยานี่อ่ะล่ะคุณน่ะได้คุณน่ะได้ไม่ดีอ่ะคุณน่ะมาดาลีอ่ะมะมะนี่ปั้นไอ้อันนี้นี่อ่ะ12ใบไปท้าเลยเนาะ6กะละตะกะละก็2ใบตะกะละก็2ใบไปท้าเลยมะมะไอ้ไม่ไกลอูเนาะญาลีคุณน่ะ3รอบที่ไปจ่ายเตชิโหนี่มาหมดอ่ะจ่อไล่มั้ยเนาะจ่อมาไอ้ตะกอนไปเนี่ยจริงๆดางาต้องมาท้าเลยไอ้ก้อนนี่ก็สุดท้ายคนน่ะต้องเสียเงินนะคุณไปหาโรงอะไรจังบลาไปไล่น่ะ5000 3000ไม่ไปอ่ะเลยยามล่ะไม่เอา5000ไว้ค่ะโอ้คุณมามากูละนี่5000ไว้ท่าได้เลย3000ไม่เอาเลยจ่อมั้ยเนาะผิวๆชุชูเลมุโลจ่อมั้ยชื่อคุณมามานี่ละเลี้ยงเราไปจ้ะทีนี้ป่วยอ่ะล่ะแต่ป่วยมาตะเต็งไว้ท่าได้อ่ะสุดาจ่อมั้ยเนาะมาซ้อมไม่ซ้อยละเลี้ยงไม่จ่ายอูเนาะ5000ไปอ่ะตะป่วยเนี่ยเอาตะเต็งไว้ท่าจ้องมะล่ะอูจ่อมั้ยชื่อจอมเจอมเจอมอะล่ะไปตะตังกวยยาล่ะพี่อย่างนี้ตั้งที่เสร็จพี่เนี่ยคณะๆไปล่ะป่ะงาเราจะไปแล้วป่ะป่ะนี่อแท้มาป่ะเนี่ยเว้ยงออเปลี่ยนมาป่ะลูกล่ะกูมาวิสินะอะล่ะเว้ยอะล่ะเราเปลี่ยนไม่ใช่တော့อะคือ35ตังค์ไม่ใช่တော့ครับเราจะมาตะตังกูล่ะเลยจะไปล่ะลูกเว้ยไปอ่ะเลยด่า35ตังค์ตีเลยอ่ะเลยป่ะไปมั้ยเนาะเตรียมไม่เอาเลยเนาะသိခွေအောင်မရတဲ့မမနေပန်းရေမမနေပန်းရေဒီနောက်ပွင့်ရနှစ်သိန်းခွေအောင်မရအောင်တဲ့လက်စွပ်နှစ်ခွန်းနဲ့ဝယ်လို့ရပါတယ်ကိုအလောက်ချင်ရင်တော့ဝယ်လို့ရတယ်နော်ကိုမမအလောက်တော့ဝယ်လို့ရတယ်ဝယ်လို့ရပါတယ်လီတောင်းကကျွန်တော်ကမိုးလေးတွေပို့ဝယ်စီချင်တာတန်တန်လေးတွေလေဟုတ်စာချွချွထွထွလေးဒီဒီတစ်ချက်ပြပေးလေးသုံးသောင်းပေးတဲ့ဟာလေရှင်းပြပေးအဲ့ဒါကချူချူထွထွလေးမို့လို့လေဒီမိုးလေးဝယ်လေမနင်ပန်းဒါလေးချိုင်ယူ 1.5 တသိန်းခွဲနော်တသိန်းခွဲဒါလေးချိုင်တသိန်းခွဲပါရှင်းတာလားဒီတော့ဝယ်လို့ကိုဒီမှာကွာကြည့်လိုက်အရင်ကတော့ဒီလိုချူချူလေးဒီဘက်ကကြာတန့်တာပေါ့အဲ့ဘက်ကကြာမတန့်ကော့ကော့ပွင့်လိုမျိုးလေးဖြစ်နေရလေကော့ပွင့်လိုမျိုးလေးဖြစ်နေရအလိုဖြစ်လို့ကြိုက်လဲဝယ်လို့ရပါတယ်လေတောင်ကြိုက်လားရှင်ကြိုက်လဲဝယ်လို့ရပါတယ်လေတောင်ဟုတ်တယ်လေမမတင်းနေစာအေးမမနေပန်းရင်ပေးထားလို့နော်ဒါတသိန်းခွဲစောက်ပြမိလိုက်တော့မရဘူးဒါလေးတသိန်းခွဲမမနေပန်းမေးပေးမယ်နော်မမတင်းနေစာအေးကမမနေပန်းအရင်မန်ရှင်းထားလို့နော်အဲ့ဒါ3000နဲ့လေးရရင်ယူထားမယ်တဲ့လေတောင်မိလိုက်အဲ့လောက်မရအောင်ကြော်ပြီနော်ဒီလေအဆူကျွန်တော်လေးတောင်းပေးလိုက်ပြီအကိုရေတိလေးစရာလေးဘယ်လောက်လဲအဲ့ဒါရတယ်ဘယ်လောက်ရမှာအဲ့ဒါ30ပဲတောင်းမယ်နေတမိုးလေးတွေဝယ်လေးတင်30တယ်တင်30တဲ့နီနီပဲနီနဲ့တူနေနီနီအောင်ဒီနည်းလေးဆိုစကလန်တဲ့လေးစက်တိမလိတာဘယ်လောက်လာထား5000ရောက်ရလား5000တော့မှာတော့5000မရမကဘူး0.90ပဲရှိလို့လေလာလာတယ်မထူးလာလာတယ်မမဒါလေးကလာတော့လေးတန်တော့လေးနော်5000ကိုမရဘူးမမ0.90ပဲရှိရတာလေးတအားလာတယ်ပိပိဘလူးထွက်မယ်နော်
be be blue to me she okay ba go see lu ya ba re she late mama ni ban la re 69.90 be she no 3 day am la che 3 day 3 day she day la bi bi de no da le she day la la bi bi she day so da le wa lao shi ye mama point she day so ta ka la go 66 day la la cha point 69.90 she day la ha le ma kai bu nga day ao be chai de ma yi nga day ao be chai lo no ma day ao be chai de bc limon lo ba she she day la ta de de chao le li la yin si li le la de da ra a yan a la yin ma ba li day we bi me de li day ne she day ta so me bi me ma kai u chao bi ma zi kwa so ta a ma lai do no chi ka ka ri mo ma so lo ni ya ma we ma ba ya ma la ni na we ya ma shi shi ya ma chao bi no ka na bi ma bi me bi na ti ka ra ya ma de ta a fere o bani ko che ta me bi la ma bi ya ma bo ku mama ko da le 4000 ya de no ku mama 4000 ya de shi ta le ku mama ya ba de 4000 nau ni ma pye mi lai daw da ta ba law le di di 30 taw kan 6 le ma law chi law me te te li u ba lo 30 taw ma chai u ma law ma law me lo ta a me lo ta le we bi me ma law le shin che yaw ya law shin tai yaw kwa chaw me shin ti ta ko ma pye pe la ti na pwe le bla le bon mye jaw bon mye jaw tekalane 48 be she no tekalane 48 tari nga dai ya la nga dai me bele tari chan you fight nga dai me bele me bele ma bia ma ya bia ma bu ma ma me bele mi pi ha le je 20 miao le plan mi tha ji te ni le alao pe sei ao pe ma de lo ha ka so te ni le ku ma khona dai we khona dai na le we ni le khona dai ma shit te mi tha na dai na sei ao miao pyo ya le chit to chit sia le no shit te mi tha ma e dai na sei ao miao le ma ti ni sa e ya patama man le no ma ni ban ne go sky le nyama le sky le ya nau cha le man le ခုန दै ခုန दै ဦးဒီကလေးလေးဆိုအလွတ်ချက်လာတယ်လို့ပဲမရလို့မရလို့ဘယ်လိုမေးထားလဲဖြစ်တယ်ဘယ်ချင်မေးလားခုနမေးနာနိုင်ကလေးထဘောရောင်းနေပါစ်တယ်ရာဟုတ်တာလေးလေးမမ၈သိန်းလောက်ထိဝယ်နော်၈သိန်းဆိုပြန်မေးမလား၈သိန်းပြန်မေးမလားတမီတော့မေးမလားမမေးဘူးလား၈သိန်းမေးမလားမမေးဘူးလားမေးပါရှင့်ဆရာဝန်ကြီးတဲ့၈သိန်းမေးမလားမမေးလားအဲ့၈သိန်းမေးမလားလေပြစီမေးမလားဒါလေးမမချိုင်း၈သိန်းဟုတ်တယ်တပွင့်ရခေါ်နဲ့တပွင့်ရခေါ်လေးနဲ့ဒါမမအရေးလာရှင်အရေးလာလာလေးနော်အရှိလာတယ်မအရှိလာတယ်ဒါလေး၈သိန်း၁လေး၁၈သိန်းတော့မမအားလေးရဟုတ်ကဲ့ဗျာမေးပြလိုက်ပါဗျာကြောက်ယူထားလိုက်လေ၈သိန်းမေးပေးမယ်နဲ့မလာတယ်နော်တပွင့်လေးသိန်းလာတယ်သူက0.90ရှိတယ်လေမမကြီးတပွင့် 0.90 ရှိတယ်အရှိကအနီးနှစ်ပွင့်မမပေးစဖိုင်ယာလေးကြိုက်တယ်ဆိုပြပေးမယ်နော်တိစုမကြီးတဲ့နေကောင်းတယ်ညီမလေးကိုသတိရနေတယ်ဒီလားနှစ်ကလနဲ့16နေစချောင်းဒါလေးဘယ်လောက်လဲ330ရမမနေပန်း330ရမမရေ7000ရမေးပေးနေရင်တော့မတင်နေစာရေးချိုးတယ်နော်330တဲ့ဒီနှစ်ပွင့်อ่ะငါတင်ရောက်ရလားငါတင်ခွဲဝယ်မယ်230ခွဲမေးလေမေးလေအပြင်ပါလေဒါလေး1000ခွဲရတယ်နန်းရီဒါလေး1000ခွဲရအရှိကအနီပြပေးမယ်နော်နန်းရီဒါလေး1000ခွဲရတယ်နော်နန်းတီဇက်နန်းဒါလေး1000ခွဲပစ္စည်းလေးဒီမှာ
No, la toli. Te tau cu el tăneli, tu o să ne tu. Na tei cu ea bale, mi ma la. Bili, valule. Zila, mi bili. Ma ma de au se mezuni, se ci lu biale. Ele, ma de au lu biale. Bila, na tei cu ea. La scai li ame, no? Ma ni pe la sa kemeli pie. Mama ni ban scam scam ni fi dali ani askali mi bini e no askali mi bini e dali ka shi ga ni ma mi nge shi ga di ani le blau le di chen no manaka pila de ha ma u na ta dai kwe mi bili hau de ban phyo phyo le mama pin sa fan ya a phyo le ni no ta ka ra ta dai kwe mi bili di di na dai Tadi cai YouTube, piari, nenek li piari, no bin safari li bersih, tita sel YouTube, nanti, tegalan neta sel, no, tadi cai YouTube, ba, sekali aman nanti bila bersih, mama kiki kai minggal apa, no, tadi YouTube nanti, us das kali ya mano us kali ya yimpi jinzi bita lu basuli mani ba ono na uchare mama so mi zora ni na dai mila di dio tina bu na dai go ya ba phet twai le kiti wali migla ba dali ya ma shi tai ya twa mi pini ye no tina dai go ya ba le phong san ni ye no salu mi ya de u shi dali ka wali ye migla ba Tini lari berapa lama Titi? Tini dah seno. Hari tungtung. Tungtung. Nanti yang lama. Cina nanti apa je dia macam palu ni. Tapi nanti yang lama. Nanti apa je dia macam nak tahu nanti macam. Si makan lu no? Cizu ba. Tidak punya macam. Mati ni dah ini na tadi na thar ya dah liat makai lu no makai lu cholai biche. Amah jure apa ni matu bu dah cium pale cia katin la la li katin cium jah peja li tadi dah cium papa li no mem papa li pelu cium papi mem papa lu tharo meyau. Tali belah ya ma. Mata awal ya lah. Tung tung lah sih. Okay okay. Cepat. Kita di nak pergi ambil ya okay. Belah ya ma deh. Kita pergi ambil ya. Tidak pun terang. Mama ini tidak pun lihat ini Yesus di mana ini mama ini. Tidak saya ambil awalnya mama ini jadi. Tali ini tidak saya ambil awalnya no malah lo lah sih. Masa ini lah weh dah punya ngah tengah jauh lah no. Kolero sih deh mama ini dah melar eh jeli dah alah sih. Tali lah mama Yesus di mana ini sih tidak bilu le jauh sih. Saya ini lah weh mama lah deh dah punya ngah tengah jeli sih so. Wah tau malah ini bagu eh kena kau kena sih so. Saya ini weh meyo. Sede. Ingles saya special cuy. Mana ada belau zile? Cina le, no nene. Ni lomba. Tanda liu meli. Agamku. Kunya di nak kubur dia. Kunya kubur. Aje mimpi cuma dia aje. Jauh dari jauh dari. Tu tuan mila meja cobi no. Mereka awak yang tidak lalu. Tidak lalu lah. Lepas dia layar lumba lanera macam macam. Kau nak tanya apa yang mereka yang kau cuci ni? Cuma apa lu? Cepat cepat lima lu no. Tung tanya apa hari nak buat attack? Mimal. Tali cang itu tali no. Tung tanya. Hai, kau mama lihat tahu yang no? Lihat tahu yang le, kau mama. Nak kalah ni sekon. Tali tung day. Mama miu. Tali cai tung day mana? Mimpi mereka. Skyli biar, hodoh Skyli biar. Skyli dah.
ဆူလေးရပြီတဲ့ဟောလက်ဆူရပြီဆိုဟောလေးပေါင်းချာလေးကိုရမလားဖေဖေကလည်းဝပဲဖေကလည်းမူကောဩမူကောဆူရပြီလက်ဆူရပြီဘယ်ရန်ဆက်တာတင်လဲဟောလက်ဆူရတလေးကတုံးသိမ်းမေးပေးနေရနော်ဆူလေးရေးမေးပေးနေစကိုင်းလေးရေးမေးပေးနေနော်တိတိတရားပါပြောတာဟုတ်လားဘလားကြော်လိုက်ပြီတလေးက ตันนี่ก็งาเตียงไม่อยากเลยเนาะน่ะตีไปแล้วงาเตียงไม่อยากเปล่าลูกป่าเป๊ะๆนี่กว่าอย่าเปล่านี่ๆเลยใช่ปุ๊บโอ้ตัวใหญ่ละตัวใหญ่ละชื่ออันนี้อย่าเปล่าละเดี๋ยวเฮาจะมาที่เป้สไฟร์นี่นับเปิ้นบ่แล้วแหละชื่ออย่าเปล่าแหละต้องได้ยังล่ะต้องได้ต้องได้ไม่เปลี่ยนเลยเสร็จได้นอนหน่อยบ่แล้วตะเพิ่นงาเตียงไม่จับปุ๊บ ตีเลยดิถ้าคุณน่ะเต็มมากแต่เสียดาโอเคกูอยู่ไปทําเมเนาะอะไรเนี่ยอะชื่อน่ะงาเตียงเอายาล่ะมาดาลิจ่ายลิ4ตังค์ที่เว4ตังค์4ตังค์4ตังค์ดูสิยาละกูอะตัวเอ้ยตัวปุญญาอยู่ไปทําอะไรนะกันละ4ตังค์มีลูกมาเด้ မမကြီးငါသိန်းနဲ့မရအောင်မတင်နေစာအေးကြော့ပြီနော်မတင်နေစာအေးမဆော့မစော့ရဲ့မမမိငယ်ရမန်းနောက်ကြတယ်ငါသိန်းနောက်ကြိုက်တယ်ရှင်စုံလေး10သိန်းနောက်လာထားတယ်10သိန်းနောက်လာတယ်ကဲဘုကွယ်10သိန်းကမကြိုက်လို့နော်ကျွန်တော်မကြိုက်တပွဲကနှစ်သိန်းခွဲထိကြိုက်အပြည့်အိမ်လာမှဝင်ယူလိုက်လေမိတော့သူ့မင်းကမနက်က ဘာနဲ့ကရှင်ပြီးဆိုဘုရုကိုပေးဆရာရှိလဲဆိုမရှိဘူးဆိုဘယ်ယူခဲ့မေးတော့ကျန်90သိန်းစသိဘယ်လောက်မေးလေဈေးလာပြီဆိုမောကျန်90သိန်းကျန်90ရပြီလောက်ပြောဟာ20ဟမ်နေမေးရဘယ်လောက်မေးရမမမင်းငယ်မရချော့လိုက်ပြီ10သိန်းလာထားတယ်တူလက်ထဲမှာကြောက်ရှင်လက်ထဲမှာသိန်း20လာထားတယ်နော် ตะเลจ่อไล่ก็หน้าเต็งชุนตาปาลูกอะเทกะเป้ต้องได้เปียยะล่ะไม่เอาเด้ไม่เอาเด้ชุนตาอาปาปาดิชุนอาฮาฮาลิปาปาลิมุลุลิเนาะไม่เอาเลยจ่อไล่เมดาลิเลโอเคอะเจ้ต้องไม่พอยามล่ะดาลิบ่แล้วเลยฮะจิเจบ่อลิทําไมมาซายาเด้อะเต็งเน่ 60ခုတိုင်း20တဲ့60ခုတိုင်း20အားရပြန်ပြီ3သိန်းရမလား3သိန်းဟုတ်ပြီကျတော့လိုက်60ခုအင်းသိန်းအောင်မရဘူးတဲ့ကဲ3သိန်းတော့မေးလိုက်အကျဲတောင်းပါအလုံးမရှိဘူးဒါလေးငါခုနှစ်သိန်းပေးထားတဲ့ဟာလေးကိုနောက်ခုနှစ်ဟုတ်တယ်မလားငါခုနှစ်သိန်းပေးထားတာလေ3သိန်း68ကျော်အထည်ကတန်တန်တင်းနော် 68ပွိုင်းမမတင်နေစာအေးရမယ်နော်ဒါလေးကမမကြီးခုနှစ်သိန်းအောင်မရဘူးလေဒါလေးက68ပွိုင်းပဲရှိတယ်တန့်နေတာမဲ့နည်းပြတယ်နော်ဒီမဲ့ပြောလက်ပြမှာသူပါလို့လို့ရတယ်ရပါတော့မပြောလို့ကျွန်တော်အဲ့ထဲဟုတ်လားအင်းရတင်ချက်ဖက်လျားတင်ရပတ်တော်ကျွန်တော်ကပြောတာဟုတ်ကြော်နေဟာမလားဘယ်လားတင်ရတယ်မမကြီးဒါလေးကမရဘူးလေခုနှစ်သိန်းအောင်မရဘူးလေနော်ပြီးစမယ်ဒီလက်ထဲဘယ်လောက်လား ဟုတ်လားဒါလေးတို့ကင်နေပွင့်လေဟုတ်လားဟုတ်လားဒီလိုကင်နေပွင့်လေဟုတ်လားဟုတ်တယ်ဗျာတကယ်လေးဟုတ်လားဒီတကယ်လေးဟုတ်လားခုနှစ်သိန်းအောင်မရအောင်လေပူဇာပုံစံလို့လက်ထဲမှာခုနှစ်သိန်းပြန်နေလို့မရအောင်အခုပြန်မကြိုက်တော့ငါသိန်းထိပဲကြိုက်တော့ဟုတ်တယ်ဟုတ်တယ်လို့ဘာလို့ဒီဒီကမိကမင်္ဂလာပန်း60ရှိတယ်ဒီမှာ60သိန်းမရအောင်လေဒါလေးကကြော်ပြီနော်မမတင်နေစာအေးအတင်းတိုက်ကွာဘာလို့လက်ထ
Mama tu ni saya dah lihat, ada tu walu ya, sih tan lalu ni, tan ni nama, tan ni dah mesti lo tiri. Cholai bisa dengan ni ama isi ni lah. Yo bye. Siri makai kue. Yang ada? Mama di beri. Mimpi mereka no mang ada, mimpi mereka mau malu, mau somi suam, meli nak calo. Tali ada mimpi mereka no. Mereka ini lembaga. Ini tuai sih, saya ambil apa? Dos panjang mana?
Cine ne punem blaule? Dalia l-are. I-am acceptat, da? Blaule l-are. Și te-ai mi-i bine. Și te-ai ne-au lansu, mă, ca eu. Nilu, te-ai mă, ce nu, nu? Și te-ai l-are, mă, ca... Dalia mă, ce-ai? Că n-ai ce-a n-o di... Atrău le-i cibi la mă, de ce? Nu, n-ari, vreau mă. Nu, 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 dar că n-ari cibi mi-e, de hali ce-ai de cime, nu? E i cu coli era, blaule. Ce-ai? Nu, Tali te cala cu tatei milali. Mila te cala tatei. Ma s-a mai zis orali cea iuva, te cala cu tatei, nu? Tali iuva, mașe. Să faci alini, nu? Ce nu călă ce-i bine. Tu ca te călă, să tău călă și e, mă. Să tău călă sus, să tău dăi, nu, mă. Să tău călă mi bine e, nu? Mi bine e, să tău călă. Pe în lii vrea bine, nu, mă, ne. Nă se înăpui, nă se înăpui, nu, să Nasen na pun usa tau dai me bini eshi. Tia mana chi bida pe mata yuri di. Tia tau dai zila thare yare. Mama ta tau dai zila thare mana ka chano ro san ni yukai ni ali yu ama no ma. Ta ta kela ku tau dai zila thare re mama somi so yu mari ro mana ka en se rin pyo le hali yu ama no. E ama di mama la o chene mana la lu shin pye me bi me no ma yi. Ta li tau dai zila thare ho usa li di ka la re no ma. Ho usa li di we ama ta lao ti do a yi ga မလာဟုတ်ကွာဒီထက်အရေးဖြောက်ပြီမဲ့သူကဒီထက်စိုက်ထွားတယ်တန့်ကုန်ကဒီထက်ပိုကောင်းတယ်နော်ဒါလေးသုံးသိန်းစီးလာထားဆိုမကင်ဦးမကြီးကြုံမယ်နော်တစ်သိန်းခွဲလောက်ဆိုဖြစ်နိုင်တယ်ဟမ်မမဒါလေးကျန် U15 ဟုတ်မမမေးပြင်မေးပေးမယ်နော်အဲ့ဒါလေးကဂျားလေးကဖျက်ယူတဲ့သူတော့မရှိတော့ကွာဒါလေးကျန်ရင်မမ U15 တစ်သိန်းခွဲစီဝါစတိဝါပဲမိလိုက်ဆယ်ကလပ်၃ကလပ်ချမယ်၃30မိလိုက်နော်တသိန်းခွဲစီအော်ဆယ်ကလပ်ဆို15သိန်းချင်းနေမနာကလာကြေးချမှာဆိုတော့ဟုတ်ပါမပြပြီးမိပြီးမယ်နော်ပြန်ပြီးမှကြောက်ကြလားကြောက်ကြလားဟယ်လိုဖလီမလောက်လဲအခုဘာကောင်းလဲအခုကြောက်ကြလားတော့ကြည့်ကျွန်တော်ချတော့ဘာလဲတော့ပြီးသွားပြီတာဘလောက်လဲအခုကြည့်တော့ချက်တော့ဒါရောက်နေတယ်ကလက်က13ကလက်ကိုစက်ကလက်ပဲတသိန်းခွဲစီမှာ15သိန်းတော့မနေပန်းကြီး15သိန်းပေးလိုက်တယ်ရှင်ကလက်က13ကလက်3ကလက်ချမှာစက်ကလက်ပဲယူမယ်နော်ကျေးဇူးတော့မရလို့တော့ချေပြပြလေးတက်ကလက်ခွဲဘလောက်လဲဒါဘလောက်လဲရှင်300တဲ့တက်ကလက်ခွဲပဲရှိရနော်ပစ္စဖိုင်ရလေအကြီးကွက်လေးဘယ်တူလဲအကြီးဆွဲလေးဒီဒီခွန်းနဲ့တဲ့ဘယ်ပြီးဘယ်လာမေးမတော့တော့တော့ဆက်တဲ့ဆက်တဲ့မေးပြီးဆက်တဲ့ဆက်တဲ့တက်ကလက်ခွဲလေးနော်ခွန်းချာမတူကြရဲ့ခုမတော်တော်လေးလာရတာလေးလေး15သိန်းလောက်စီဝယ်လို့ရမှာအရေးကွက်ပြီမဲ့သူကကတင်ကချွန်းကြတယ်နော်ချွန်းကြပဲကြကတင်လေးလည်းလာတယ်မမအဲ့တကစတိအဲ့ဒါပဲနှလုံးစည်းလေငါမှုနဲ့ရော့မှာမမငါမှုရော့ရော့လေးနော်3လုံးစည်းလောက်ဖြစ်မှာမမ3လုံးစည်းလောက်ဖြစ်မှာရှင်ဒါလေး15သိန်း15သိန်းဒါလေးကလေမမတင်နေစာအေးရမယ်ရှင်နော်မမတင်နေစာအေးရမယ်ရှင်နာဟောအရင်ဆုံးစီးပြီးလို့နော်ပထမ comment လေးမနင်ပန်းရင်မဆောမိဆောရင်မမီမီကံပုံကနောက်ကြလို့နော်မဒါလေးကြိုက်15သိန်းတက်ကလက်ခွဲတန်ကုန်ကောင်းနေကတင်ကောင်းလို့လေးရမှလာလား15သိန်း30မိထားရတယ်မရေကွာတော်လေးတွေခွဲဘယ်လိုဖြစ်မှာအရင်ကွက်ကွက်လေးရေနည်းနည်းလေးပြချင်တယ်မသိန်း30မိထားရတယ်နော်15ပေးလိုက်သိန်း30မမီဘူး18သိန်းလောက်ရလောင်းကျေးဇူးပါမအေးသိန်း30မမီလို့ကြော်ပြီနော်ဒါမကြိုက်ဘူးလို့မကြိုက်ဆန်ဆန်ရတာလည်းခက်ခက်ကြောက်လို့ဩကြာတော့လားဒီနေ့လာလေ
ni belau le didi. Nanti yang ni lah. Mama ni pun, ana kapan lese lau si mesin. Tunglong si, lelong si ni, no, tunglong lau si mesin ni. Sadi tercecah cakap biar, tak tengok siapa. Apa iya jila dia, mama mami lah. Apa iya biar bi mesin, no. Nila kelat. Nila tercecah, tak kelat ni tercecah aku. Tukalan ni saya cak, biar bimem mana ni pasai cium biar bimem no. Tukalan ni saya cak aku, kau pun lain aku, kau pun lain sih. Tapi tahu saya tahu ni, tapi tengok ya lah, tapi tengok. Mula selagi sabtu. Nanti yang mana nanti ini di. Kuma mau jual ni nanti bilai deh sih, nanti bilai deh no. Tahu deh tukalan saya cak, di saya cak jual biar bimem aku. Isso é de, mas é de sabotagem, não vou ler. Mas tem um chico copo, não? Copo, nem baixo. Mas tem mal, colina copo, nem. Didi, não tem mais meio lá. Oh, outra pia até ali, roupa outra nem a pia ali, ali a pia é malada e o mamãe. Ali a de homem é alto, mamãe. Mata yang saya azu makan, usir lari tahun ini lah tarik. Apa yang mai ya di telefon ni ada dapat curi apa yang mana? Kemarji. Apa yang mari luli beri ya ni? Ia pupu ini pun ni ada. Temuli, phone ni mai yang lari luli no. Apa yang mai aluli pun ni. Siapa kau lu? Senjor belau le, mana yang bermi? Aku lalu tahun ini ya cina bo. Kena kelal eh, Didi. Ni dia mama tali mau wene, no lala tanda liwe ya oli no. Saya dah sura liri aye ni dia macam ibu no mama ni bayi tanda liwe ya no. Jangan apa yang mama jenis aye. Jadi aku nak dengan betul aku biar macam itu orang cawli, ini yang cawli. Tapi ada nuk sini macam itu orang ada macam itu ano. Jadi aku nak dengan bilai dah cawli tin ni dah. Saya awam yang sangat ada awam yang cawli. Cizu bang. Oh ini dia kau nak cawli. Kaya lah. Gusti bantu no, kau tinggi pergi. Yang tu sehari kau tu dia. Kita pergi lagi. Ada yang si awam. Mama ini dah, ada yang si awam yang awal ano. Tang, ngadai sih awam yang sura lile cawin, no mama, mama suami sura, mama ni bener, dari ngadai sih awam yang sura mana kasih ni liya pak umlam di, hi, hi ma, hi bash, tadi ni tahu sih awam la. Tadi ni tahu sih supian tay, meja, matai tu. Nen, nak, nak, ni vali mama bisi lipu lepas, tali le macai bu. Tali berapa le? Jadi ayah bayar kau na, oh, aw suere le, suere le. Tali berapa le? Hah? Hello. Hello. Tak kalau kau dah tahu sih ramalan, macam mana? Nampak di sini sangat kaya. Cina, saya pakai bi mepin lu, ini cang mian cina. Macam cang mian cina, saya pakai bi mepin. Saya pakai bi mepin, no, mama ini cang di mana? Kau bi pi bi mepin, cik kakak ni, cik lu. Saya pakai bi mepin, cina ulah. Kau deh, saya pakai bi mepin. Maya kau memang ada cila jin. No, beti beti santuk kaya ini, jangan santuk kaya jin ni. Lama macam ni. Bapa bui mesti yang normalin, nampalin nalar mae milih no. Abi apa no, fong bui ngah tang. Dia normal nampal nalar mae. Nalar ngah saya awam aje no, nampal nalar. Ngah tang bau. Abi apa jin ni? Abi apa no, seno cakap malalu mae awam bui seno, lalali. Bapa bui. Dia nak kan nampal nalar bahsi. Nampalin nalar bau. Wah, mama, ngasai ama benda kena ya. Linga le mahu bushi. Misa ni. Ku mama benda yo. Ku mama benda. Oh, tak kali benda boleh. Cenderu tu, tu sesat big fan. Tak cenderu tak ke? Big fan, oh. Ku mama benda. Cenderu ya, cenderu. Kalah. Tak ku mama yang tahu bi
को मामा याद आए ना नेता हूँ कुछ उसे ना उचा तो आ रहा नेता हूँ तो सब बढ़िया जी है आपको मामा याद आ रहा बीमें चलो ना उचा पाव बीमें नो ना तो यो चलो फिर बाजी ना को बीमारी ओ ना उचा तो यो आपको हाँ तो नो ताली तक खूर ताली ना लो में नो आ से ताली ले आ से आ आ से आ न्याय नाउ का नंबर लिंग आ से आ बाशिं मी मिंगला पा शेबी से आले मो मलों नो सी तना ने डिटाइम में फाउंड बेच कर गए हो तोंली या ममन दे उम्म तोंली या ममन दे उनो नीजन ने भी तोंली या ममन दे पाऊं शे ममन दे उम्म ममन दे उसे ममन दे पाऊं शे अयानी नीजन नहीं वाला अयानी नीजन अयानी नीजन नहीं वाला शे मम्मा चीनी जाई मैं ना भी मम्मा पूंछी नो मम्मा चीनी जाई मैं ना भाई मम्मा चीनी जाई मैं ना भी नो डाली ऐसा बिन डाटा भी नो चीज़ पा बताए भी वादे ना डाउन जी यहाँ टाइम है मैं यहाँ बताऊँ बुद्धिन छोटा हूँ ऐसा फिर इंशियां भी मैं देखूँ बिया मी बुद्धिन छोटा ताली मम्मा चीनी जाई मैं ना भाई नाटा तक ตาลินน่ะลงตาลินน่ะลงเนาะคุณต้องแม่ยังไปไหมเฮ้ยไปอะไรไปเนาะเอ้คุณต้องไอ้ตุ้มเนี่ยตาลีอาตะยาเอามาเว้ยเนาะตะยาเอามาบ้างอาเซเอามาตะยาเอาเนาะมาเลยมาเลยชิงาคุณต้องเนี่ยมาเลยเนาะตาลีน่าท่านน่ะลงชิชิคุณต้องไอ้ตุ้มเนี่ยตาลีอาเอามาเนาะตาลีคุณชิมเอาบ้างคุณชิมเอาบ่าวชิ คุณชิมเอาดีเนาะชิงาเลยมาดีจะซื้อไม่ลอกี้ชิบูกันตอนนี้กูคุณเลยมาเอาดีมาเองกูคุณเลยมาเอาดีเนาะกูคุณเลยมาเอาดีอยู่ชิบสาระกลีรีมาปังโอ้ไม่ทำแม่นะบอลกูไม่แม่งไม่แม่งกูจะนี่เลยมาแม่นดีอยู่เนาะกูจะนี่เลยมาแม่นดีอยู่กูจะนี่เลยมาแม่นดีอยู่ชิโนบ้า แม่น้อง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 
ရှိကလနဲ့လေးစက်ကိုရှိကလခွဲနော်ရှိကလခွဲဒါလေးကြရင်ဘာရှင်နေရပါလဲ9,000ရစီတလေးကလေးကိုတနည်းကလေးကတသိန်း1,000စီပြီးဟာခု9,000စီပြန်ရောင်းမှာရှင်9,000ချောက်တောင်းတော့အားလုံးက9,000ချောက်တောင်းပဲစဖိုင်ရလေးဒီရှိကလနဲ့ရှိကလခွဲနော်ဒါလေး9,000ချောက်တောင်းပဲရှင်
Kali yen ten ne no you 9.6 ku ten cha daw shit kar la khwe pe safa ya ten ten li di a yi ro chu le no Dios ya ido Kali mur le ya ya bom cha ne o Kali la de Kali la de ka ka ru yi la u ma ya me no da li ya တတိယနှစ်တောင်စီပဲကြာမှာတကလက်ကိုလေရှီကလက်ဆိုနေ4 6 7 14 15ဆိုတော့ငါးမူးတော့မှနည်းနည်းလေးပို့တယ်ရေနော်ငါးမူးတော့နည်းနည်းပို့တယ်ဒါလေးတွေကစန်းတန့်လေးတွေပဲနော်ပင်းဆဖိုင်ယာလေးချစ်ကကလေးမကြိုက်ကျွန်တော်ယူမယ်နော်ကကတို့မကြိုက်ကျွန်တော်ယူမယ်ခု36တောင်တတိယနှစ်တောင်စီနော်တော်ကြိုက်လေဟောက်ပြီးမလားဟောက်ပြီးမှကျွန်တော်လည်းပါတယ်ပါတယ်တုံးကိုယ်ကငါမဝေးတရားပါပြောရလေကုညာဟုတ်လိုက်မှအဲ့ဒါနဲ့မပြောတော့မေရောကိုလည်းကျုံပါကျုံနေကိုဒေးဗစ်ကျုံဝင်ရတာနော်ဟုတ်ကိုဒေးဗစ်ဒေးဗစ်ကျုံဝင်ရဟိုတာလာတယ်တသိန်း1000စီတကလက်ကို3000စီမမနေပန်းကကျုံဟွာလေမန်လေးကနောက်ကျသွားတာမမရေတသိန်း1000ဟုတ်တယ်ကိုသိန်း6000ပဲကျတော့ကိုဒါလေးလာတယ်ထိုက်တဲ့သူရတာဒါအရင်လေး like ကပေးတယ်နော်သူတို့မရောင်းတာတသိန်းခွဲရမရမရောင်းနဲ့ဒီနေ့မှပြန်ရောင်းလာကျောက်လေးလေဒီရှစ်ကလက်ကျော်တယ်ဒါလေးကိုဒေးဗစ်ကျော်ခင်ရတော်တော်လာရင်တော့ဒါလေးနင်း4 6 8 10 15ပွင့်ကလက်ချိန်ပြီးမြင်နော်15ပွင့်ကိုရှစ်ကလက်ကျော်ရှစ်ရှစ်ကလက်နဲ့49နော်ကို8 4 9ပါရှစ်တန်မတန်တော့ကို3 6000ချစ်စရာလေးတန်တန်လေးနေ3000စီနော်ကိုတကလက်ကို3000ပါရှစ်လာမှာပဲကြောက်ပြပြီးမယ်မလာရင်မဖောက်မယ်ဒါပဲကျွန်တော်တို့လည်းတော့ရောက်လာခဲ့ရောမင်းအကူကမမထားဘူးအကူအကူမမတက်တာတော့ဟာကိုဂျိုးဆာကမမတက်တာအကူကြီးမမတက်တာတော့အကူကမမတက်တာမဲပဲပေါက်တာကိုစေမဲပေါက်တာကိုမမတက်ဘူးနော်ကိုကျော်ကိုဂျိုးဆာကကိုဒီဘီကျော်ခဲမဲမမတက်လို့နော်ကိုကြီးကဲလာတော်လေးမဲဖောက်လိုက်တာနဲ့လာတော်လေးတွေလာပြီနော်အဲ့လိုအဲ့လိုတာဘလာရောင်းမလဲဒီဒီမှန်ပါ50 50တောင်းနေနော်ဒီလာလေးတအားလာရှင့်50တောင်းနေနော်ဒါလေးကတကလက်နဲ့32တကလက်နဲ့32ပေါင်ဒီဒီဒါလေးကတရားပြီးလာညာတို့ပါဒီပါလေးလာရမှာမိလေးကတော့ဆက်လာခါတယ်မကြိုက်ဘူးမမဒါလေးလာတယ်နော်တော်တော်လေးလာရှင့်7 3 7 3ဒါလေးချင်ယူတန်းချင်ဘူးမတကလနဲ့34ပဲရှိရလေယွန်းရီ13လေးပဲရှိရနော်13လေးပဲရှိရသူကရှင်ပြလေးရှင်ပြလေး13လေးပါ7သိန်းရလာတယ်ဒီကျော်မယ်နော်အဲ့ဆိုဟုတ်မမရေမရဘူးလေဒါလေးကလေမမယုံအဲ့နာမမတင်နေစာအေးမရဘူးလေနော်ဒါလေးက10သိန်းမရဘူးလေသိန်း20တောင်လာထားရတယ်လည်းလဲပါလားသိန်း20တောင်လာထားတယ်ဒီလိုလေးချွတ်ချွတ်လေးကလောက်ဝင်ချွတ်ချွတ်ကတော့လောက်ဝင်လာတယ်သိန်း20မမီဘူးတကလက်30ကျော်ပဲရှိလို့နော်သိန်း20မမီလို့ပါ12ရောင်းမလားဒီဒီမရဘူးကျော်လိုက်ပြီနော်12သိန်းပေးလိုက်တယ်မရဘူးကျော်လိုက်ပြီရှင်ချစ်တော့ချစ်စရာကောင်းတယ်ဒါမဲ့ဈေးလေးကမြောက်နေရနော်သိန်း20ဆိုမကိုက်လို့ပါဒီဒီတို့ဈေးတွေကလည်းမြောက်လိုက်ရနော်တန်လို့သိန်း12သိန်းပြရလေအေးအေးဒနီလာဘယ်လောက်လဲဒီဒီအဲ့50သိန်း50လေရှင်အေးဒနီလာလေးကဒီစရာဝင်ကျင်းနေပြီလေကပတိကဆတ်ပါပေါ့နက်ကလနဲ့20လေးဒီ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 ဒမမယိုဟန်နာရေး50နီးနီးတယ်ငါသိနေတော့ကွာတော့လေးနော်သူတို့တွေတအားပြောကြတယ်29 29ကလား29ပိုင်းတယ်လေဘယ်လောက်လဲသူအထင်ကြီးတယ်ခွေ7000ရောင်းပေးမယ်ညာမလားဘယ်လိုနိုင်နေလဲ7000ရောင်းမလားပါရပါ7000 7000မရဘူးလားချုံမနော်တအားသေးလို့နော်ပိုင်30ပဲရှိလို့တောင်းကိုထထားလိုက်မယ်ပေါ့ပြောစမ်းမခလီမင်္ဂလာပါရှင့်
ตีอันนี้เลยบ่าวเลยล่าตอเลยโดเลบ่าวล่าตอเลยอันนี้บ่าวเลยล่าตอเลยก็เสียเอาไม่เสียแต่ยังไม่ได้ปริญญาลีล่าเนาะญาติมาลีดาบ่าวล่ะ 3000เนาะมะมะจินิสาดาลิมีละ3000ชิดาลิ3000ละดอลิเนาะถ้ามาเลยโหมามี3000น่ะ3000ไปอ่ะไปแค่บ่า3000ไม่ได้ดิสกิทอปุ่ยอูเนาะดาลิมาปุ่ยบ่ดาลิมาจินิสาเอเอยังไปโหลเนาะมะนุนุมาเองมงคลบาชิ ဘာလဲအောင်မလဲတာ၃သိန်း၃သိန်းများလေငါးကလန်းနဲ့50လေးအသေးလေးဒါလေးချိုင်ယူဝမ်တသိန်းဒါလေးယူဝမ်မင်းသားဒါလေးချိုင်ယူဝမ်တော့ငါးကလန်းနဲ့50လေးရှိရင်တသိန်းတော့ပွင့်ပွင့်လေးမဟုတ်လို့လေချွန်းတအားထုန်လေးလို့ပြန်ပြင်လာမလားမသိဘူးเนาะအရင်လေးနဲ့ချွန်းလေးလို့တိတ်မလာအောင်ကြောက်ကလေးကပွင့်အားလေးမရှိရမလားတာတသိန်း ကိုယ်လေးနာမဝေးရ6000တာကိုယ်လေးဒီမနာလေးကိုယ်လေးနာမဝေးရအောင်မာတော်လေးရအောင်ပြိမဲ့တသိမ်မမ956လေးချုံမှာတသိမ်မရတော့တကယ်လက်2000 956ရင်နော်မ956လေးတသိမ်လာတယ်အသေးလေးလေမာတော်လေးတသိမ်ရရင်နော်လာတယ်ယူကနောက်ကျသွားတယ်မှန်လေးလေဒါလေးလာတယ်မာတင်နေစာအေးရရင်နော်တသိမ်လာတယ်မှာချစ်စရာလေးတင်းပြင်းရမှာဒီလားသူကလေချုံကလေအနောက်မှာတအားထုန်နေလို့ဒီလား ชุนชุนนี่ลูกเนาะดาลีล่ะงางาชอบงากระแลเนี่ยงาเสร็จชอบสัตว์ที่ต้องได้เลยล่ะရှင်ต้องได้ยาล่ะลูกต้องได้ไม่อยากจะเชื่อมาเปล่าเลยคุณน่ะได้นักแกล่ะถ้าเราได้อะไรยังไม่ได้ยังไม่ได้ผมมาอีปั้นนี่ต้องเป็นปะไปปะไปแม่มานูเราเคยปั้นต้องไม่อยากไปอยู่สู่ชูเรามาอยู่ตัวนี้มาอะน่ะมันแน่เคยอ่ะจิบไปได้นี่ลูกนี่ลูก มันน่ะก็จิบได้เนาะมะมาตินิสาอีดาเลยจ่ายงาตั้งแล้วที่เว้ยเนาะมะมาล่ะตลอดเลยน่ะล่ะเลยฉันเอามีอลีนเนี่ยไม่เอาเป็นเนี่ยปะไปมั้ยเนาะดิโลเลยกี่นี่น่ะกอกอลีโลชิเนาะมะกอป่วนนี่เนาะดิโลเลยชิมีเนี่ยจะตาอาล่านี่โนเนาะตุ้มไม่รู้เอา ကလကကိုရှစ်ဆက်ခုနှစ်ဆက်ပိုင်းခုနှစ်ဆက်ကျော်ပဲရှင့်တော့ကိုဒါမေးမလာချေခုနှစ်ဆက်သုံးပိုင်းခုနှစ်ဆက်သုံးပိုင်းမအီမေးပေးမယ်နော်ငါသိမေးပေးမယ်ရှင့်မေးပေးမယ်နော်မုခလေးကြီးကတိငါသိမရကြုံမယ်နော်ဟုတ်ကဲ့ဘုရားညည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 
Yeah, you do not. Na ta out ta phya le mi san ya ma no. Wa wa le. La le no a yi le ya. 89 ba da le ko na ta. Na ta no. A na ba le ma ni lo le. Oh, tan tan le suin ta dai le kwe. Yi la. A yi be shi a le ni ni. Na ta ma chai da ya la. Na ta na ta yi lo. Ta mai la me no. A bien le wa ni ya ma ni pa na le ya le no.မမနေပန်းရရရှင်တာလေးကမမနေပန်းရပါတယ်2000မိဆိုင်ရမှာတော့မမိဆိုင်ရမှာဟုတ်တဖျားနီလာဖြူလေးပြီးပြောင်းကောင်းစင်းလေးတွေမိဆန်းနေအနီထုပ်လေးတွေလည်းဆန်းရတော့မဒါလေး2000မမနေပန်းရရချစ်စရာလေးမပွိုင်းကကြာတော့80 89ပိုင်းရှိရနော်89ပိုင်းခုဒီဘက်ကျော်ခန်းကကြာမယ်လေးနောက်ကြာနော်ကိုပရှိရှိကိုမတွေ့တာကြပြီတတိရတယ်တော့တတိရတယ်ရှင်
ဘူးပစ္စည်းတွေရောက်ပြီလားကိုရွှေရွှေကိုပစ္စည်းတွေရောက်ပြီလားရှင်โอเคပါဒါလေးတွေခွဲရောင်းလားဒီတပွင့်လေးပဲရချင်တာပွင့်ပွင့်လေးແຮງມາກະດາວແຮງລາວແຮງມາແລ້ວດີດີດີຫຍາເລດະປ່ວມແມ່ອາຊຸດະປ່ວມແມ່ເວມາມາຫນ້າລະມາມາດີລະບໍ່ຊິມາຊິເລຊິຊິຊິປາມິງກະລາບາຫົກູອະສາເດမမဘယ်ဟာလေးလဲအစားတွေဟုတ်တယ်တပွင့်လေးပဲ88 point လာလေးလာရမှာကလက်က88 point 88 point ချိလာမလား88 point မှာတော့ဒါလေးကဟွာရှိတယ်ခေါ်ရမျက်နှာတစ်ချမ်းမှာနော်ခေါ်တစ်ချမ်းရှေ့ရှေ့ကျော်ပြီနော်မပိုင်မတိုင်းငါသိရင်ဟဲ့လောက်ပဲကြာရချင်းအဲ့ဆိုကျော်ပြီပြန်မတိုက်ဘူးနော်ဒီဒီတစ်ချမ်းမေးပြီအဲ့တော့ပဲပြီး88 point ဒီဒီဒါတသိခွဲရမှာလားကြည့်ရပဲလို့ခြင်းနဲ့ဟုတ်ကိုချပေးမယ်လေနော်ဒါလေးကတသိန်းခွဲမေးမလားဒီဒီမချစ်စုတသိန်းခွဲမေးပေးမလားဒါလေးကျရင် 1.5 မေးမလားတသိန်းခွဲ 3 ပါ 4 ချမ်းရှိနေလို့88 point ပဲရှိရနော်ဒါလေးတတိယဆိုပါဖြစ်ပါအောင်တော့မရောက်သေးဘူးလေအခုဒီ88 point အဲ့ဒါလေးကျရင် 1.5 နော်တသိန်းခွဲပါအစားရီမမရေမလားမေးပေးမယ်နော်ကလေးတော့ပွင့်မယ်လာတော့အလှဆုံးလေးအရာလေးပဲရှင်နေဟာတွေကအစားနေမလို့မတိုက်ပေးချင်လို့လေတော်တယ်ကခုနကတည်းကနီးရောမမအုံမလွင်လာတယ်မအဲ့ဒါလေးတသိန်းခွဲရရင်လာရနော်ခေါ်လေးတစ်ချမ်းရှိပြီမယ်ရင်လာရမယ်ချောက်ပွေတော့ခုနကချမ်းတက်မမနေပန်မန်လေးနောက်ကြလို့နော်မမနေပန်မန်လေးနောက်ကြတယ်တသိန်းခွဲတည်တော့လားခလေးမကြိုက်ဘူးလာတော့ဆန်းချင်းလို့ပါလားမြတ်ကတလေးတွေရောညီကြီးလေးပေါ်လာစေပေါ်လာတပွင့်စီလားအော်နော်လိုက်တင်နေ80တာဘလောက်လဲ85လားငါတောက်ရလား6000ဆိုမလို့6000ခွဲ7000ပေးထားရတယ်ဒါလေးတသောင်းပဲပေးလိုက်တယ်ငါတောက်မရဘူးတဲ့ခေကြီးကချင်နေတယ်ကြီးရဆိုမကရတာလေးမချိုင်ဟမ်မမမင်းဟမ်မဆက်ထားရှင်ပြောင်းမရဘူး။ကွာနော်။မအောင်မလို့ခုနသိန်းအောင်မရဘူးလေ။ခေါ်တစ်ချိန်နဲ့ဆိုမလာဘူးကြော်လိုက်မယ်နော်။ခေါ်တစ်ချိန်1000ခွဲရမရဘူးလေနော်အဲ့ဒါ။3000ပေးထားရတယ်မကြိုက်ဘူးမလာလို့။ဒီဒီကနှစ်သိန်းရလားနှစ်သိန်းခုနသိန်းအောင်မရဘူးလေမအောင်မလို့ဒါလေးကြော်ပြီနော်။မနင်ပန်းကြော်ပြီရှင့်မနူရာကြီးဒါလေးကဈေးမကိုက်ဘူး။ဒီကတန်တပ်ပေါ်ချောင်းသူတမ်းလေးရ။မမဒါလေးလာရင်တော့ကောပွန့်ပွန့်လေး။မတင်နေစားအေးအေးဒါလေးရတယ်ငါသိန်း။တော်တော်လေးလှရတော့မှချစ်စရာလေးတာလေးရရနော်မမဒါရီယူတာလေးငါအသိရရှင်မမတင်နေစာအေးအေးဒါလေးငါအသိလှရနော်မမအားကြီးမြတ်ပါစေရှင်အားကြီးမြတ်ပါစေကုသခိုင်မတွေးလာကြပြီဟုတ်ကူမင်္ဂလာပါရှင်ဒါလေးမကြရဟုတ်ဒါဗလာရအောင်ဒါလာလာလေကဘောဆင်ငါသိရတယ်ငါသိတော့လာပြီဘောထွေးတယ်လေတကယ်လက်ရှိရနော်နှစ်သိန်းရလာတယ်နှစ်သိန်းငါသိန်းလာထားတယ်နော်ဒါလေးကတကရအနီလေးပိပိရလောက်ထွက်မယ်နော်အီလေးကနည်းနည်းကြီးပြီမယ်ပိပိရလောက်ထွက်မယ်ရှင်ပိပိရလောက်ထွက်ပါမယ်နည်းနည်းလေးထွက်ရမောင်းမလို့ငါသိန်းလာထားတယ်မသိန်းမကြိုက်နှစ်သိန်းခွဲရလားဟုတ်မင်္ဂလာပါမင်္ဂလာပါရှင်ဟမ်ငါသိလာထားတယ်မအောင်မလွင်ကြော်ပြီနော်မနေပန်းရေးစည်းတွေမကိုက်ဘူးရောဆရာတို့အဲ့ဒါမရအောင်ချစ်အစားတွေမဟုတ်ပဲချစ်အတတ်မယ်ဟုတ်တပ်ပလားနားလေးလေးဒီဒီဒါလေးကတကလဘလောက်လဲပစ်စဖိုင်ရလေးတသိန်းဝမ်ပစ်စဖိုင်ရလေးဒီဒီတသိန်းရလာဒီဒီတသိန်းခွဲသုံးသိန်းခွဲအောင်လာပေါ့ဒီလောက်ထိညှိနေအောင်လေမအစ်တန်ဒါလေးကဟာတက္ကရက်ရှိတယ်မမတန်ဘူးလေတက္ကလက်နော်သုံးသိန်းခွဲအောင်ပေးထားရတယ်ဂျီယုံစီးမလားအဲ့ဘယ်လောက်ရမလဲ
မကြိုက်တာအထုတ်ရပါလေအထုတ်ကမလာအောင်ရှင်မပစ္စည်းလေးညီညီလေးမလာလို့နော်မပြတော့ဘူးမလာလို့မပြတော့ရှင်ပြောချော်လိုက်တယ်မစကိုင်းလေးဟိုင်းမတက်တယ်တက်တယ်အခုမှတက်တာနော်စကိုင်းလေးဟိုင်းဆိုညီရင်မယူဟောမောင်နေပန်ချော်လိုက်ပြီနော်ဒါလေးဘယ်လောက်လဲနှစ်သိန်းစီရတယ်နော်မတောင်းအောင်ရလားငါတောင်းတော့မရငါတောင်းမဆောက်ဘူးကျွန်တော်လည်းထုံးမလုပ်ဘူးဆိုတော့ညီကိုပိုင်ကြောက်လားမဟုတ်ဘူးညီရပါဒီတားလေးတက်တာစပင်းနေထုတ်မမကျွန်တော်ကြောက်လေးတွေအောင်ပေးပါမယ်ตัวป่งนี่ดิมะลาลูกเลยมาอีกะละเสร็จละดิมะนะกะ5000ซิปีทาเด5000ออกไปจ่ายเด้ถ้า5000ซิปีทาเด้เนาะกูอ่ะกะเล่นมิงคลาบาชิฉันโจอยากไว้แม่เนาะถ้า5000ซิปีทาเด้มะมาไม่ไกลลูกฉันอ่ะกะละเสร็จละละเลยอยากไว้แม่เนาะมาอีมะมานี่เป็นจ่ายเด้สุสปินเน่กะละเสร็จละละเลยอยากไว้แม่ทีนี้ดาวตะเนี่ยซิปีทาได้หามะล่ะจับแล้วยามมา5000ออก5000ซิปีทาเด้มะมาကျွန်တော်ဒီပြထားပြန်ရအောင်လို့လားဘယ်လိုပြထားဆက်လာပြန်တောင်းပါရရမှာတိုက်တော့ညီလို့ညီလို့ဒီဒါလေး15သိန်းပေးထားတာတော့မရဘူးလေမရချင်ဘူးဒါမပြောတော့ဘူးတော့ဘာလာမကြိုက်ဦးမင်းနီနီကိုကြီးမင်္ဂလာပေါင်းဒါလေးမကြိုက်ဘူးမလာဘူးဒါလေးဝယ်ပေးမယ်ဘလောက်လဲဘယ်စားလားချက်ရှင်နေမယ်အခုဒီကြီးဟာကျွန်တော်ကကျွန်တော်ကဘုမာရဒီဟာပါဘာလို့လဲလဲစတေတေလေးနော်ခဏတင်းနော်ခဏပြောချင်စီမကရဒီတေအဲ့ဒါဒီလိုမျိုးရမှာလားဟမ်